สิขอสิอาบ้าเนี่ยแหละทุซันนี่โดไอ้กายูเย็นโนอ่ะเอาเมียนแก่ล่ะนี่ลูกโตเตะเดี๋ยวอนุญาตให้ทุกชื่ออ่ะไปจัดจ้ะไปจัดจ้ะตกตกแต่ยูเย็นโนอ่ะไม่จี้ไล่ยาได้ปริศัทธิ์ด้วยมหาโมบายอ่ะนี่ดูทิชชู่ยาเลยเนาะအဲဒီနောက်ပိုင်းမှာတော့ကျွန်တော်ဇလန်တွဲရတော့တောက်လျှောက်ရိုက်ဖြစ်နေပါတယ်အဲဒီနှစ်ထဲမှာလည်းကျွန်တော်ရဲ့နှလုံးသားနဲ့အနီးဆုံးဆိုတဲ့ဇလန်တွဲလေးပြမယ်အခုလည်းဒါနောက်တကားပေါ့နော်ဒီဟာလေးကိုတော့ကျွန်တော်ပရိသတ်တွေကိုဟို surprise လုပ်ရှင်တဲ့အတွက်မပြောပြသေးဘဲနဲ့ကျွန်တော်ဟိုခဏထိမ့်သိမ်းထားတဲ့ဇလန်တွဲလေးတစ်ခုပါခင်ဗျဟုတ်လောလောဆယ်ရောကျွန်တော်ရုပ်ရှင်ဇာကာကြီးကန်လန်းထားတာမရှိဘူးခင်ဗျဟိုကျွန်တော်ဒီဇလန်တွဲဘက်ပဲအားဆိုင်နေတာတချောင်းရယ်ပြီးတော့ယုံကြည်ကားကိုလည်းလာကန်လန်းလို့ရှိလို့ရှိရင်လည်းတခါကန်လန်းတော့ကလည်းကျွန်တော်ဟိုဇညွန်ရပြီးတော့ဇညွန်ရဲ့ဇက်ကောင်ကိုတိတ်မကြိုက်တာတပိုင်းကျွန်တော်မရိုက်ဖြစ်သေးဘူးပြီးတော့အခုနောက်ပိုင်းမှာတော့ကန်လန်းထားတာတော့မရှိပါဘူးခင်ဗျာအဲရှိတယ်ခင်ဗျာရှိတယ်ဆိုတာကကျွန်တော်စရိုက်တော့ဆိုရင်ကျွန်တော်ပြန်ပြောနေကြလို့ပဲပေါ့နော်ကျွန်တော်ကင်မရာရှေ့ရောက်ပြီးဆိုတော့ねကျွန်တော်ကင်မရာအရန်ကြောက်တယ် lighting ဖွင့်လိုက်ပြီးဆိုတော့ねကျွန်တော်ရင်နေအရန်ခုန်နေလုံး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 နဲ့ကျွန်တော်ဟိုဘလို့မှတရုပ်မဆောင်နိုင်ဘူးအဲ့လောက် ठी ဖြစ်ဘူးတဲ့ဟိုဟိုတခါကြရင်လေမျက်ရည်တွေဝဲတက်လာတယ်ညရွက်တွေနီးလာတယ်အဲ့လိုဖြစ်ဘူးတဲ့အခုနောက်ပိုင်းတော့ဒီနည်းနည်းဟိုရင်လာတယ်ပေါ့နော်ကင်မရာလေးတွေကိုလည်းဟိုမကြောက်တော့ဘူးဟို lighting လည်းမကြောက်တော့ဘူးပေါ့နော်ဟိုဒီလိုမျိုးဟိုခုလိုမြန်မာပလာဇာလိုမျိုးလူရှုပ်တဲ့နေရာမျိုးမှာရိုက်နေရဆိုလဲကျွန်တော်လူတွေကိုခဏမေ့ထားနိုင်တယ်ပေါ့နော်ဟိုသူတို့ဟိုအဓိကဒီဇက်ကောင်ရဲ့ဇညွန်းရဲ့မှာပဲစီမျောလိုက်တယ်အဲနောက်ပိုင်းတော့အဲ့လိုမျိုးလေးတွေတော့ဟိုလုတ်တက်လာတယ်ပေါ့နော်ဟုတ်အဲယူပြစ်တယ်ခင်ဗျဟိုယူပြစ်တယ်ဆိုတာကဟိုလူတယောက်မှကောင်းတာဆိုတာအမြဲတွန်တွဲလေးရပေါ့နော်ကျွန်တော်ကောင်းတာကိုအမြဲတမ်းဟိုယူတယ်ဟိုဒီဟိုစီနီယာတွေဒီကျွန်တော်ရဲ့စီနီယာအက်တာတွေစီကားမှမဟုတ်လူတိုင်းစီမှာကျွန်တော်ကောင်းတဲ့ဟာကိုယူတယ်ဟိုမကောင်းတာကိုတော့ခဏလေးဟိုဖယ်ပြီးရောပေါ့နော်ဟိုစကားနဲ့စစ်ပြီးရောယူပါတယ်ဟုတ်ဟုတ်ဆိုရင်ပုံမှန်မူတော့အဲ့လိုမျိုးတော့မရှိဘူးခင်ဗျဟိုကျွန်တော်ကိုဇလန်တွဲရနေပြီးတော့တိသွားတယ်ပရိသတ်တွေချစ်သွားတဲ့အတွက်ကျွန်တော်ဇလန်တွဲမင်းသားလို့ခေါ်တဲ့အတွက်ကျွန်တော်ဂုံယူပါတယ်အဲ့ဒီအတွက်လည်းဟိုဂုံယူတယ်ပြီးတော့ဘာလို့ဆိုတော့ဟိုကျွန်တော်တို့အခုနောက်ပိုင်းကလည်းဗီဒီယိုကားတွေကနည်းနည်းရိုက်တာရှားလာပြီဖြစ်တဲ့အတွက်ကျွန်တော်ဗီဒီယိုကားဟိုမရိုက်ဖြစ်ဘူးအခုဇလန်တွဲလေးကိုပဲဒီအာဂျိုမန်တက်နဲ့ကျွန်တော်ကြိုးစားနေတယ်အဲ့တော့ကျွန်တော်အဲ့လိုခေါ်တဲ့အတွက်လည်းဟိုကျွန်တော်ကျေနပ်ပါတယ်ဟိုဟိုဂုံယူပါတယ်ဟုတ်ဇလန်တွဲရိုက်ရတဲ့အတွေ့အကြုံဆိုရင်တော့ဟိုကျွန်တော်တို့ဟိုခုနပြောသလိုဗီဒီယိုကားမျိုးဟိုအဲ့လိုမျိုးပြီးတော့ကြော်ညာလေးတစ်ခုပြေးရိုက်တာမျိုးဟိုပြီးတော့ MTV လေးတစ်ပုတ်ပြေးရိုက်တာမျိုးနဲ့မတူတဲ့ဒီဇလန်တွဲရိုက်ရတဲ့ဟိုဟာကြတော့ဘယ်လိုလဲဆိုတော့ကျွန်တော်တို့9လလောက်ကကျွန်တော်တို့ဒီ theme တစ်ခုကအမြဲတမ်းနေတိုင်းမနက်ဆိုတွေ့ရတယ်အဲ့ဒါနေမှာရိုက်တဲ့ဆိုရင်မနက်ကောညရောတွေ့ရတယ်ဟိုရန်ကုန်မြို့မှာရိုက်တဲ့အတွက်ဒါမနက်တွေ့ရတယ်ပြီးရင်ညနေအိမ်ပြန်ကိုယ်အိမ်ပြန်ရိုက်တယ်နောက်နေ့မနက်မိုးလင်းလာတယ်ဒီမျက်နှာလေးပြန်တွေ့ရတယ်အဲ့တော့ကြာလာတော့ကြာတော့တငယ်ချင်းတွေမိသားစုတွေညီကိုမောင်နှမတွေလို့ဖြစ်လာတယ်။ဟိုတန်ရောစင်ဖြစ်လာတယ်ပေါ့နော်။အဲ့တော့ကြောက်နောက်ဆုံးပြီးကန်နီးပြီဆိုရင်ဇလန်ရွဲ့ပြီးကန်နီးပြီဆိုရင်အခုဒီလိုအချိန်မျိုးမှာဆိုတော့ပင်မန်းနဲ့တော်ပြီးဆိုဒါပေမဲ့ပြီးကန်နီးကြရင်တော့မခွဲချင်ဘူးတောင်နဲ့တောင်အဲ့လိုမျိုးလေးတော့ရှိရယ်ခင်ဗျာဟုတ်။အဲရှေ့ဆက်ပြီးတော့ကျွန်တော်ပလန်လေးချထားတာတော့ဟိုကျွန်တော်ဇလန်ရွဲ့နဲ့ဒါပရိသတ်တွေရဲ့အချစ်တွေကိုကျွန်တော်လိုချင်တယ်လိုချင်တယ်နောက်ပိုင်းကျွန်တော်ဟိုဒီထက်ပို့ပြီးတော့ဒီတရုတ်ဆောင်ပိုင်းနဲ့ပတ်သက်ပြီးကျွန်တော်အများကြီးချပြချင်သေးတယ်ဟိုကျွန်တော်ဟိုတော်လို့မဟုတ်ဘူးပေါ့နော်ကျွန်တော်မှရှိရဟိုကျွန်တော်ကဘယ်လိုခေါ်မလဲအရင်ဟိုညှစ်ထုတ်တာပေါ့ဒီ squeeze လုပ်ပြီးတော့ကျွန်တော်မရှိရရှိရဥမာကြောက်ခဲရည်ညစ်တယ်လို့မျိုးမရှိတဲ့ဟာကိုရှိအောင်ကျွန်တော်အဲ့လိုပြချင်တယ်ဟုတ်အရင်ဝမ်းတာပါတယ်ဟိုဒါကကျွန်တော်ရဲ့စူးစမ်းမှုကိုသူတို့လက်ခံနေဆိုတော့ဟိုနေရာမျိုးလေးမှာရှိရတဲ့အတွက်ကျွန်တော်ချိန်ရပါတယ်ဟိုကျွန်တော်ဟိုအပြင်မှာတွေ့လို့ကောင်းမြတ်ဆန်လို့ခေါ်ရဲဆိုရင်လေဟိုကျွန်တော်ရင်ထဲမှာပြောမပြတတ်အောင်ကြည်နူးရတယ်ဒါကကျွန်တော်တို့နုပညာရှင်တရုတ်ဆောင်နေရဲ့ဒါအားစေးတလုံးပါပဲဟုတ်အဲကျွန်တော်ကလေဟိုထောက်ခံတာမထောက်ခံတာတဲ့ကျွန်တော်ပြောချင်တဲ့စကားပေါ့နော်ဟိုကျွန်တော်တို့ဘာသာရေးခဏဖယ်ထားအောင်ပေါ့နော်ဟိုတခြားကိစ္စတွေခဏဖယ်ထားအောင်ကျွန်တော်အမြင်ပေါ့နော်ဟိုသူတို့ဟာဟိုအရင်ဘဝမှာဘာတွေပဲဖြစ်ခဲ့ဖြစ်ခဲ့နောက်ဘဝမှာဘာမယ်ဖြစ်မယ်ဒါထားဟိုသူတို့ဟာမွေးတာလေအချိန်မှာသူတို့ဘာမှမသိဘူးကျွန်တော်ခန္ဓာကိုယ်ကဒီယောက်ျားခန္ဓာကိုယ်ဖြစ်မယ်မိန်းမခန္ဓာကိုယ်ဖြစ်မယ်ဒါပေမဲ့သူတို့ကိုထုတ်ပေးလိုက်ဟော်မုန်းကမိမခန္ဓာကိုယ်မှာယောက်ျားဟော်မုန်းထည့်ပေးရယ်ယောက်ျားခန္ဓာကိုယ်မှာမိမဟော်မုန်းထည့်ပေးရတဲ့အတွက်ဒါတို့လွန်ဆန်လို့မှမရတာတို့ဘယ်လိုမှလွန်ဆန်လို့မရဘူးလေဒီကိစ္စကိုလွန်ဆန်လို့မရတော့အတင်းစုကြီးကမိမမှကြိုက်ရမယ်ယောက်ျားမှကြိုက်ရမယ်ဆိုသွားပြောတော့ဘယ်လိုမှဒါအဆင်မပြေနိုင်တဲ့အတွက်ကျွန်တော်ထောက်ခံတာမထောက်ခံတာတက်ဒါတို့ဘွားလေးကိုဟိုဘယ်လိုခေါ်မလဲကိုကမပုတ်ချနဲ့မပုတ်ချပဲနဲ့ဟိုဘယ်လိုခေါ်မလဲဒါလူတယောက်ပဲလူတွေကလူတယောက်ပဲ
လူသားချင်းချင်းချစ်ချင်းခင်ခင်နဲ့ဟိုကောင်းအောင်ဆက်ဆံရမယ်အဲ့လိုတော့ကျွန်တော်ခံယူထားတယ်ဟုတ်ကိုယ့်ရဲ့နီးပတ်ဝန်းကျင်မှာအဲ့လိုလေးကြည့်ကြည့်ရဲ့ကောင်းကောင်းလေးတွေမြင်ဘူးလားမြင်ဘူးတာပေါ့အများကြီးပဲရှိတယ်ကျွန်တော်ဒါအတငယ်ချင်းကျွန်တော်တို့ဒီအနုပညာအတိုင်းဝိုင်းမှာနေမဟုတ်ဘူးခုနောက်ပိုင်းဆိုရင်ခုနပြောသလိုမြန်မာနိုင်ငံကြီးတိုးတက်လာတာနဲ့အမြာပေါ့နော်ဟိုအများကြီးကျွန်တော်တို့တွေ့ရတယ်ကျွန်တော်တို့အပြင်မှာသွားလာနေလဲနောက်ပိုင်းဆိုရင်ကျွန်တော်ဒီဟိုပေါ့နော်ဒီတိုးတက်လာတဲ့ဒီမြန်မာနိုင်ငံမှာနောက်ပိုင်းဆိုရင်ဟိုအဲ့ဒါကြီးကိုတက်တက်ကြီးဟိုကြည်လိုက်ပြီးတော့မျက်စိတောက်တောက်ပြီးကြည်တာမျိုးတွေတော့အဲ့လိုမျိုးတွေတော့မတွေ့ရတော့တလောက်ကိုရှားလာပါတယ်ဟုတ်ဟုတ်ကျွန်တော်အပင်းနေရပြိသက်ကြီးတယောက်ချင်းစီကိုကျွန်တော်အားနေပြီးတော့တကယ်ရှင်နေကအချစ်စစ်နဲ့အချစ်ပါတယ်အဟုတ်သည်ဖြစ်စေမဟုတ်သည်ဖြစ်စေကျွန်တော်ပြောတဲ့စကားလေးကိုယုံကြည်လက်ခံပေးပါကျွန်တော်ကတော့တကယ်ယုံသည်ဖြစ်စေမယုံသည်ဖြစ်စေပေါ့နော်ကျွန်တော်ရှင်နေကတော့တကယ်ပြောတာပါဟုတ်